လူငယ်ခေတ်သတင်းဌာနရဲ့ Today News အစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ရထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းကောင်းစဉ်တွေကတော့မြင်းမူမျိုးနယ်က PDF စကန်တစ်ခုအတိုက်ခံရပြီးစစ်တပ်ကရဟန်းရင်ထဲမှာကင်းထောက်တယ်ဆိုတဲ့သတင်း။ရေလျူကပကန်းငယ်ရဲစခန်းကိုပြည်သူ့ကာကွယ်ရေးတပ်တွေဝန်တိုက်ပြီးစစ်ကောင်စီက14ဦးသေတယ်ဆိုတဲ့သတင်း။ဖမ်းဆီးရမိတဲ့တပ်ရောင်းရောင်းဝင်နဲ့မိရှုခံရတဲ့ကြေးရွာတချို့ကမိသားစုတွေကိုထောက်ပံ့တယ်ဆိုတဲ့သတင်း။မြန်မာနိုင်ငံကပြည်သူတွေဆေးရနာရှင်စန့်ကြီးကြီးတက်ဆန္ဒပြရတဲ့ဆိုတဲ့တဲ့တွေကိုတင်ဆက်ပြပါမယ်။ပထမဦးဆုံးအနေနဲ့စကိုင်းတိုင်းမြို့မျိုးနယ်ကတော်လိုင်းရေးစခန်းနှစ်ခုကိုကျမ်းပတ်စစ်ကောင်စီကဒီကနေ့အစောပိုင်းမှာဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကူသွားတဲ့မင်းချန်ဇီရိုအဖွဲ့ကလူကောင်းဆောင်ကိုဟင်းတဲ့ကြာဆုံးသွားခဲ့တယ်လို့ GDR မြို့မှုအဖွဲ့ကထုတ်ပြန်ထားခဲ့ပါတယ်။စစ်ကောင်စီတပ်ဖက်ကလည်းအထင်အားနေပြီးရဟန်းရင်တွေပြန်နေတယ်လို့လည်းဒေသခံတွေကသိရပါတယ်။ဒါကြောင့်မုံရမန္တလေးလမ်းထီးဆောင်အရာတော်လမ်းပိုင်းကိုသုံးမဲ့ပြည်သူတွေတရားထားကြဖို့လည်းအတည်ပြုထားပါတယ်။မကွေးတိုင်းရေစကြိုမျိုးနဲ့ကကျွန်တော်စစ်ကောင်စီစပါးစီပထမရေစကန်ကိုမနေ့ကဧပြီလ28ရက်နေ့မှာတက်ခတ်ခဲ့တဲ့ရုဒ္ဓမတန်ကို finish အထူးပြုကြတဲ့ဘက်ကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။အဲ့ဒီစီးရီးတွေတော်လိုင်းမဟာမိတ်ဖွဲ့ရာ RPG နှလုံး၄၀မမ9လုံးဆက်လက်ပါဝင်လက်နက်ငယ်နဲ့ပစ်ခတ်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သား14ဦးတေက3ဦးဒဏ်ရာရခဲ့တယ်လို့သိရပါတယ်။တော်လိုင်းမဟာမိတ်တပ်ဖွဲ့ရာခိုင်မာတိဆောက်ထားတဲ့ပကန်းငယ်ရဲစခန်းကိုရာခဏီမှာအကြမ်းဖက်စစ်ကောင်စီကစစ်ကူတွေရောက်လာတဲ့အတွက်ပြန်ဆုတ်ခွာပြရတယ်လို့သိရပါတယ်။ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကူပူပေါင်းပြီးပကန်းငယ်ရဲစခန်းကိုတိုက်ခတ်ခဲ့တယ်လို့ဖြစ်ပါတယ်။ကျမစစ်ကောင်စီကမိရှုဖြက်စီတာကိုခံခဲ့ရတဲ့စကိုင်းတိုင်းရေမပင်မြို့နယ်ကမိသားစုတွေကို24ဒင်းထောက်ပံ့ခဲ့တယ်လို့ဒေါင်းလူလင် LPDF ကတည်ရပါတယ်။ထောက်ပံ့ပေးခဲ့တဲ့ငွေဟာဖန်စီရမိတဲ့တေရောင်းရငွေဖြစ်တယ်လို့တည်ရပါတယ်။ဖန်စီရမိတဲ့တစ်တွေကိုလည်းထက်ရောက်မှုရှိပြီးမိဘတင်တဲ့သူတွေကိုထောက်ပံ့သွားမယ်လို့ဆိုပါတယ်။အာဏာသိမ်းပြီးတဲ့အချိန်ကစပြီးအခုနှစ်ဧပြီလ13ရက်နေ့အထိကျမစစ်ကောင်စီမိရှုဖြက်စီခဲ့တဲ့အိမ်ပေါင်း9000ကျော်ရှိနေတယ်လို့လည်းဒေတာဖော်မြန်မာအဖွဲ့ကတည်ရပါတယ်။စကိုင်းတိုင်းရမမင်းစာလင်းကြီးနယ်ကပြည်သူတွေဟာဒီကနေ့ဧပြီလ29ရက်နေ့မှာချီဝမနခင်စစ်ကူမှာစစ်အာဏာရှင်ဆန့်ကျင်ရေးစည်းပိတ်လုပ်ပြီးချီတက်ဆန္ဒပြခဲ့ပါတယ်။လူလူအလုံးသွေးမေးပဲကိုနိုင်ရတော်လည်းလမ်းစဉ်အသီးသီးမှာပူးပေါင်းပါဝင်ကြဖို့ဆန္ဒပြပြည်သူတွေကတိုက်တွန်းခဲ့ကြပါတယ်။ဒီနေ့တိုင်းတိုင်းလောင်းလုံးကပြည်သူတွေကလည်းဒီကနေ့မှာစစ်အာဏာရှင်ဆန့်ကျင်ချီတက်ဆန္ဒပြခဲ့ကြပါတယ်။နောက်ကြိမ်မှာလည်းလူငယ်ခေတ်သတင်းဌာနကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာ။